ုရေးသိပ္ပံသူတေသနာစေဝါထုတ်လုပ်ရေးနဲ့စက်မှုလုပ်ငန်းတွေအတွက်အကျိုးရှိရှိအသုံးချသွားမယ်လို့သဘောတူလက်မှတ်ရေးချိုးခဲ့တဲ့စက်တင်ဘာ6ရက်ညမှာပဲသတင်းထုတ်ပြန်ပါတယ်။အခုလိုအချိန်မျိုးမှာနုမြူစက်ယုံတိဆောက်မဲ့စစ်ကောင်စီရဲ့လှုပ်ရက်ဟာလူထုကိုအကြောက်တရားနဲ့အုတ်ချုပ်နိုင်မှုအတွေ့အနုမြူလက်နဲ့ပိုင်ဆိုင်ရေးကိုတဖြည်းဖြည်းချင်းစပြီးတော့ကြိုးစားလာတာထင်ရှားတယ်လို့ CDM ဘိုကြီးကောင်းသူဝင်းက RFA ကိုပြောပါတယ်။ဒီနျူကလီးယားလက်နက်ထုတ်ရင်ထုတ်မယ်အနေအထားမျိုးလေးကိုယူရပြီးတော့လမ်းကြောင်းသွားတာတော့ဒါငနေချင်းစီတော့ပေါ်လာတာပေါ့ဗျာ။ဒီနောက်ပြီးတော့ဒီလက်နက်ကိုဒီကက်စစ်လော်ရင်းနဲ့လိုအပ်သူတို့အရင်လိုအပ်သူပေါ့နော်။နိုင်ငံသားကဟိုပညာရှင်နေနေပေါ့။နောက်ပြီးတော့ B twin ကပညာတင်ပေးထားတယ်ပေါ့နော်။ဒါဟိုဒီနျူကလီးယားနဲ့တက်ဆိုင်နဲ့ရုရှားမှာလည်းပညာတင်နေအဖွဲ့လေးရှိတယ်ဒီဒီတူမှဆိုရဒီကြောင်းပြီးထားတာတွေပါရှိတယ်ပေါ့စစ်တပ်ထဲမှာအဲ့လိုမျိုးအဖွဲ့တွေနဲ့တော့တောင်းရသွားဖို့လမ်းကြောင်းလေးရတော့ဒါငနေချင်းစီတော့ပေါ်လာတော့ဟုတ်ကဲ့သူ့အနေနဲ့အနာကိုပို့ပြီးတော့ပေါ့နော်ဒါဒီထုတ်ကင်ထားပြီးတော့အကြောက်တရားနဲ့မှပို့ပြီးတော့သူ့မှာပါရှိတယ်ညာရှိတယ်ဆိုပြီးတော့အဲ့လိုမျိုးပို့ပြီးတော့လုံချင်တဲ့အနေထားတော့ရှိမယ်အရင်စစ်အစိုးရအဆက်ဆက်စ조사လာခဲ့တဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်ဖို့အိမ်မက်ကိုလက်ရှိစစ်ကောင်စီကဆက်လက်အကောင့်ထည့်ဖို့နေတာလို့လည်းသူကဆိုပါတယ်စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့တင်းနေကမဟာဗျူဟာလေးလာရေးအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကတော့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ရဲ့ထိန်းချုပ်မှုအောက်ကနေသာမြန်မာနိုင်ငံကသွားမယ်ဆိုရင်နျူကလ িয়ার လက်နက်အတွက်စိုးရိမ်နေစရာဘာမှမလိုဘူးလို့ RFA ကိုပြောပါတယ်။ဟုတ်နျူကလ িয়ার လက်နက်ဆိုတော့စိုက်ကြတာကတော့ဒီကအများကြီးပါပဲ။ဒါပေမဲ့တကယ်တမ်းဟိုကျောင်းလမ်းကြီးရယ်ဆိုတဲ့နိုင်ငံကလည်းလူတန်းနဲ့မလို့အောင်လို့ဆိုတော့ဒီဘိုင်းကူပေးရတာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့နိုင်ငံရဲ့လူဟာချင်းစီသွားတဲ့ဒီဘက်နေဆက်စစ်တာကိုအပြုအကျမယ်ဆိုရင်ဒီမီဒီယာတပေါင်းကိုစောက်တယ်ဆိုကျွန်တော်တို့ကဘာမှဒီခက်ခဲပေးတာမဟုတ်ဘူး။အများကြီးကကြောက်နေကြတယ်ကျွန်တော်ဒီလက်နဲ့ဖြစ်နိုင်တော့စက်ပေးရတာလည်းနိုင်ငံတကာမျိုးစွန်းအေဂျင်စီရဲ့ထင်ထင်အောက်ကနေဒီမီဒီယာဒီတုံ့ပြန်ရတာလောက်ဆောက်တော့အချင်းချင်းကိုရ6တင်ပို့နေတယ်ကျွန်တော်တို့ကဘာမှအခြေအနေရှိတာမဟုတ်ဘူး။ဖြည့်ရှင်းစရာအများကြီးရှိရတဲ့ကြောင့်ဒီလိုစွန်းရတဲ့ကကျွန်တော်တို့ခက်ခဲစရာအကြောင်းတော့မရှိဘူး။ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာအာဏာသိမ်းထားတဲ့19လအတွင်းရုရှားနိုင်ငံကို3ချိန်တွားရောက်ခဲ့ပြီးပြီးခဲ့တဲ့ဇူလိုင်လအတွင်းတွားရောက်ခဲ့တဲ့ဒုတိယအကြိမ်ခီးစဉ်မှာကလေးကရုရှားနိုင်ငံအနုမြူကော်ပိုရေးရှင်းကိုတွားရောက်လည်ပတ်ခဲ့တယ်လို့တာဝန်ရှိသူတွေနဲ့တွေ့ဆုံပြီးဒီကိစ္စကိုဆွေးနွေးခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံအခြေစိုက်နိုင်ငံရေးလေးလာသုံးသပ်သူဒေါက်တာလှကျော်စောကတော့အခုလိုတိုင်းပြည်စီးပွားရေးနှိမ့်ချယိုယွင်းနေချိန်မှာရိုးရိုးသားသားလျှက်စစ်တပ်အားထုတ်လို့မယ်ဆိုရင်ပြည်တွင်းကဈေးချိုချိုနဲ့ရနိုင်မဲ့တဘာဝရင်းမြစ်တွေကသာတုံးဆွဲတင်တယ်လို့ထောက်ပြဝေဖန်ပါတယ်။ဒီလိုအချိန်မျိုးမှာကုန်ကျစရိတ်အမတန်များပြီးအန္တရာယ်ကြီးတဲ့နျူကလ িয়ার ဓာတ်ပေါင်းကိုတိဆောက်ဖို့ဆုံးဖြတ်တာဟာပြည်သူမျက်နှာကိုမကြည့်ပဲစစ်ကောင်စီအနေနဲ့ကိုကြိုးတာကြီးတဲ့လှုပ်ရက်ဖြစ်တယ်လို့ဒေါက်တာလှကျော်စောကဝေဖန်ပါတယ်။အနောက်နိုင်ငံတွေနဲ့တိတ်ပြီးအဆင်မပြေတဲ့နိုင်ငံတွေဟာကိုကိုရိုင်းကအနုမြူဟိုနေရှိမှာနည်းနည်းသူများကလေးစားမယ်ခံညာမယ်လို့တွက်ပုံရတယ်ပြည်သူလူထုပေါ်မှာတကယ်စေနာရှိရင်ဒီပြန်ပြေမဲစွမ်းအင်တွေဘက်ကပဲကောင်းကောင်းမွန်မွန်ဒီဟာတွေနဲ့ပေးလို့ရတာပဲလေနော်အဲ့ဒီဟာကိုမလုပ်ဖဲနဲ့ဒီဥစ္စာကြီးကအကုန်ကြာလဲများတယ်ဘေးအန္တရာယ်လဲကြီးတယ်အခြေခံအဆောက်အအုံလဲတိုင်းပြည်အတွက်ဘာမှလဲချိတာမဟုတ်ဖဲနဲ့ဒါဟိုခြေလှမ်းကျဲလောက်တာဦးတော့ဒီမားတို့ကတော့သိနာမလဲဦးကြာဒီလူတွေသူကိုကြိုးကလွယ်လို့တခြားဘာမှစဉ်းစားပုံမရဘူးဆိုတာပိုရှင်းတာပေါ့ဗျာဒါပါပဲရုရှားနိုင်ငံပိုင်အနုမြူကော်ပိုရေးရှင်းဘက်ကတော့နျူကလ িয়ার စွမ်းအင်နယ်ပယ်မှာရုရှားမြန်မာပူးပေါင်းဆောင်ရွက်မှုအတွေ့အခုစာချုပ်ကအထောက်အကူဖြစ်ပြီးအသေးစားနျူကလ িয়ার ဓာတ်ပေါင်းပူစီမံကိန်းကိုမြန်မာနိုင်ငံမှာအကောင့်ထည့်ဖို့သဘောတူလိုက်ပြီလို့စက်တင်ဘာ6ရက်နေ့ကရုရှားခြေဆိုင်သတင်းမီဒီယာတွေကိုပြောထားပါတယ်မြန်မာနိုင်ငံမှာနျူကလ িয়ার ဓာတ်ပေါင်းကိုတိဆောက်ရင်ဒေသတွင်အာဆီယံနိုင်ငံတွေကလည်းစိုးရိမ်စိမ့်နဲ့မျက်ခြေမပြတ်စောင့်ကြည့်လာလိမ့်မယ်လို့ငြိမ်းချမ်းရေးနဲ့လုံခြုံရေးဆိုင်ရာမြန်မာအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဒေါက်တာမင်းစောဦးကတုံ့တက်ပါတယ်။အာဆီယံနဲ့မတူလို့မျိုးလုပ်တယ်ဆိုတဲ့ဟာမျိုးလေအာဆီယံနိုင်ငံတွေကတော့ဒါပေါ့နော်ဒီဘောမှာစိုးရိမ်မှုတွေရှိနိုင်တယ်။စိုးရိမ်မှုရှိတာကနျူကလ িয়ার လက်နက်တခုတည်းမဟုတ်ဘူးကွဒီသူ့ရဲ့ safe guarding ပေါ့သူ့ရဲ့လုံခြုံရေးကအရင်အရေးကြီးတယ်အဲ့ဒီကနေပြီးတော့အာဓာတ်ပေါင်းမှုတစ်ခုဖြစ်လို့အာအဲ့ဒီကဓာတ်ပတ်ထူးကြွာတာလေးပါလေဖြစ်တယ်ဆိုလို့ရှိရင်ဒါကဘာမှဖြစ်တခုတည်းမဟုတ်ဘူးလေ regional တစ်ခုလုံးမှာထိခိုက်နေတဲ့ဟာမျိုးဆိုတော့ဒီစားနဲ့ပတ်သက်ပြီးတော့နိုင်ငံတကာကတော့အာမျက်စိတောက်ထောက်ကြည့်ပြီးတော့ပေါ့နော်အာဝေဖန်တာလေးဆွေးနွေးတာလေးလည်းအာဖြစ်လာနိုင်ပါတယ်မြန်မာစစ်တပ်ဟာအရင်စစ်အစိုးရအဆက်ဆက်လက်ချက်ကလေးကနျူကလ িয়ার လက်နက်ပိုင်ဆိုင်မှုကြိုးပမ်းလာတာဟာဒီကနေ့အထိပဲလို့လေပြည်ရင်းပြည်ပနိုင်ငံရေးအကဲခတ်တွေကပြောပါတယ်
စစ်အာဏာရှင်ဟောင်းဗိုလ်ချုပ်ဘူဂျီတန်းရွှေလက်ထက်မှာနျူကလ িয়ার လက်နက်ပိုင်ဆိုင်မှုမြောက်ကိုရီးယားနဲ့ပူးပေါင်းပြီးစ조사ခဲ့မှုတယ်လို့လည်းအဲ့ဒီကိစ္စတွေကိုအသေးစိတ်သိရှိထားတဲ့စစ်တပ်အရာရှိဗိုလ်မှူးဆိုင်သိမ်းဝင်က2010ပြည့်နှစ်မှာပြည်တွင်းပြည်ပသတင်းမီဒီယာတွေကိုလူသိရှင်ကြားဖွင့်ချခဲ့မှုပါလေဗိုလ်မှူးဆိုင်သိမ်းဝင်ဟာရုရှားနိုင်ငံမှာအနုမြူစွမ်းအင်ဘာသာရပ်ကိုမဟာသိပ်ပံပွဲရရှိတဲ့အထိလေ့လာစီးပူးခဲ့သူဖြစ်ပါတယ်အာနာရှင်တိုင်းကနျူကလ িয়ার ဓာတ်ပေါင်းကိုတိဆောက်ပြီးရင်အနုမြူလက်နဲ့ထုတ်လုပ်ရေးကိုဆက်ပြီးတော့လုပ်ကြတယ်။အခုလဲစစ်ကောင်းဆောင်ကရုရှားကူညီနဲ့အနုမြူဓာတ်ပေါင်းကိုကတဆင့်အနုမြူလက်နဲ့ပိုင်ဆိုင်ဖို့စတင်လှုပ်ဆောင်လာတာလို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကမှတ်ချက်ပေးပါတယ်။နျူကလ িয়ার ဓာတ်ပေါင်းမှုရပြီလို့ရှိရင်အနုမြူလက်နဲ့ထုတ်လုပ်ရေးစီကိုတွားကြတာကြီးပါပဲ။အဲ့ဒါကမှာပြမမဟုတ်ပါဘူး။မြန်အောင်နိုင်ငံလဲသူ့ရဲ့စစ်တပ်အာဏာရှင်စနစ်ကိုဒီရှိမှအမေရိကန်နဲ့နောက်တိုင်းဒီမိုကရေစီနိုင်ငံတွေရဲ့ဝင်ရောက်ဆက်ဆံမှုကိုခံတားဖို့အတွက်ရည်ရွယ်ချက်ထားပြီးတော့ခုအနုယူစီမံငိမ့်ဆိုတာကိုအကောင့်ထည့်ပေါ်တာဖြစ်ပါတယ်။အဲကြောင့်လေရုရှားလူနိုင်ငံကဗမာပြည်နဲ့အနုယူလက်နဲ့တိစောက်ဖို့အတွက်အခုညီပေးမယ့်ပါညာဆိုရဲနော်ဒီစာရီပြောဆိုကြစာချုပ်ချုပ်ကြတာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့2016မှာနျူကလ িয়ার လက်နက်စမ်းသပ်ဖောက်ခွဲမှုအလုံးစုံတားဆီးပိတ်ပင်ရေးစာချုပ်နဲ့2018မှာနျူကလ িয়ার လက်နက်ပိတ်ပင်တားဆီးရေးစာချုပ်တွေကိုပါဝင်လက်မှတ်ရေးထိုးထားပါတယ်။စစ်ကောင်စီကတော့နျူကလ িয়ার စွမ်းအင်ကိုလျှက်စစ်တပ်အားထုတ်လုပ်ရေးသိပ်ပံတုတေသနစေဝါထုတ်လုပ်ရေးနဲ့စက်မှုလုပ်ငန်းတွေအတွက်အကျိုးရှိရှိအသုံးချသွားမယ်လို့သဘောတူလက်မှတ်ရေးထိုးခဲ့တဲ့စက်တင်ဘာ6ရက်ညမှာပဲသတင်းထုတ်ပြန်ပါတယ်။ခုလိုအချိန်မျိုးမှာနုမြူစက်ယုံတိဆောက်မဲ့စစ်ကောင်စီရဲ့လှုပ်ရက်ဟာလူထုကိုအကြောက်တရားနဲ့အုပ်ချုပ်နိုင်မှုအတွေ့အနုမြူလက်နဲ့ပိုင်ဆိုင်ရေးကိုတဖြည်းဖြည်းချင်းစပြီးတော့စ조사လာတာထင်ရှားတယ်လို့ CDM ဘူကြီးကောင်းသူဝင်းက RFA ကိုပြောပါတယ်။ဒီနျူကလ িয়ার လက်နက်ထုတ်ရင်ထုတ်မဲ့အနေအထားမျိုးလေးကိုယူပြီးတော့လမ်းကြောင်းသွားတာတော့ဒါငနေချင်းပြီတော့ပေါ်လာတာပေါ့ဗျာ။ဒီနောက်ပြီးတော့ဒီလက်နက်ကိုဒီကက်စစ်လုံးနဲ့လိုအပ်သူလိုအပ်ရင်လိုအပ်သူပေါ့နော်။နိုင်ငံသားကတို့ပညာရှင်နေနေပေါ့အခုတော့ဘီတွင်းကပညာတင်ပေးထားတယ်ပေါ့နော်ဒါကိုဒီနျူကလ িয়ার နဲ့တက်ဆိုင်တဲ့ရုရှားမှာလည်းပညာတင်နေအဖွဲ့တွေရှိတယ်ဒီတွင်းမှာဆိုတော့ဒီကြောင်းပေးထားတာတွေပါရှိတယ်ပေါ့စစ်တပ်ထဲမှာအဲ့လိုမျိုးအဖွဲ့တွေနဲ့တော့တောင်းရတော့ဘူးလမ်းကြောင်းကြီးရတော့ဒါနည်းနည်းချင်းပြီးတော့ပေါ်လာတော့ဟုတ်ကဲ့သူ့အနေနဲ့အနာကိုပို့ပြီးတော့ပေါ့နော်ဒါဒီထုတ်ကင်ထားပြီးတော့အကြောက်တရားနဲ့မပို့ပြီးတော့သူ့မှာပါရှိတယ်ညာရှိတယ်ဆိုပြီးတော့အဲ့လိုမျိုးပို့ပြီးတော့လှုပ်ချင်တဲ့အနေအထားတော့ရှိတယ်အရင်စစ်အစိုးရအဆက်ဆက်စ조사လာခဲ့တဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်မှုအိမ်မက်ကိုလက်ရှိစစ်ကောင်စီကဆက်လက်အကောင့်ထည့်ဖို့နေတာလို့လည်းသူကဆိုပါတယ်စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့ဒီနေကမဟာဗျူဟာလေးလာရေးအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကတော့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ရဲ့ထိန်းချုပ်မှုအောက်ကနေသာမြန်မာနိုင်ငံကသွားမယ်ဆိုရင်နျူကလ িয়ার လက်နက်အတွက်စိုးရိမ်နေစရာဘာမှမလိုဘူးလို့ RFA ကိုပြောပါတယ်ဟုတ်ကဲ့ဒီလည်းနဲ့ဆိုတော့စိတ်သက်သာတာတော့ဒီကအများကြီးပါပဲဒါပေမဲ့တကယ်တမ်းဟိုကြောက်လန့်နေတဲ့ဆိုတဲ့နိုင်ငံကလည်းဒီလည်းနဲ့မလုပ်အောင်လို့ဆိုတော့ဒီကဝိုင်းကူနေရတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့နိုင်ငံရဲ့လူဟာချင်းစီသွားတဲ့ဒီကနေဆက်စစ်တာအပြုကကြာမယ်ဆိုရင်ဒီမြေကတော့ဘာမှမစောက်တယ်ဆိုတော့ကျွန်တော်တို့ကဘာမှဒီခက်ခဲပြီးတာမဟုတ်ဘူးအများကြီးကကြောက်နေကြတယ်ကျွန်တော်ဒီလည်းနဲ့ဖြစ်နိုင်တာချက်ပြီးတာလည်းနိုင်ငံတကာမြင့်ဆွမ်းအေဂျင်စီရဲ့ထင်ထင်အောက်ကနေဒီကဒီတုံးချင်းရလောင်စားတော့အချင်းချင်းကို6တင်ပို့နေတယ်ကျွန်တော်တို့တော့ဘာမှအခြေအနေရှိတာမဟုတ်ဘူး။ဖြည့်ချင်းစရာအများကြီးရှိရတဲ့ကြောင့်ဒီလိုဆွေးနွေးပြီးတော့ကျွန်တော်တို့ဖက်ကက်စရာအကြောင်းတော့မရှိဘူး။ဗိုလ်ချုပ်ငူကြီးမင်းအောင်လိုင်းဟာအာနာတင်ထားတဲ့19လအတွင်းရုရှားနိုင်ငံကို3ချိန်တွားရောက်ခဲ့ပြီးပြီးခဲ့တဲ့ဇူလိုင်လအတွင်းတွားရောက်ခဲ့တဲ့ဒုတိယအကြိမ်ခီးစဉ်မှာကလေးကရုရှားနိုင်ငံအနုမြူကော်ပိုရေးရှင်းကိုတွားရောက်လည်ပတ်ခဲ့တယ်လို့တာဝန်ရှိသူတွေနဲ့တွေ့ဆုံပြီးဒီကိစ္စကိုဆွေးနွေးခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံအခြေစိုက်နိုင်ငံရေးလေလာသုံးသပ်သူဒေါက်တာလှကျော်စောကတော့အခုလိုတိုင်းပြည်စီးပွားရေးနှိမ့်ချညှိနှိုင်းနေချိန်မှာရိုးရိုးသားသားလျှက်စစ်တပ်အားထုတ်လုပ်မယ်ဆိုရင်ပြည်တွင်းကဈေးချိုချိုနဲ့ရနိုင်မဲ့တဘာဝရင်းမြစ်တွေကသာတုံးဆွဲတင်တယ်လို့ထောက်ပြဝေဖန်ပါတယ်။ဒီလိုအချိန်မျိုးမှာကုန်ကျစရိတ်အမတန်များပြီးအန္တရာယ်ကြီးတဲ့နျူကလ িয়ার ဓာတ်ပေါင်းကိုတိဆောက်ဖို့ဆုံးဖြတ်တာဟာပြည်သူမျက်နှာကိုမကြည့်ပဲစစ်ကောင်စီအနေနဲ့ကိုကြိုးသာကြည့်တဲ့လှုပ်ရက်ဖြစ်တယ်လို့ဒေါက်တာလှကျော်စောကဝေဖန်ပါတယ်။အနောက်နိုင်ငံတွေနဲ့တိတ်ပြီးအဆင်မပြေတဲ့နိုင်ငံတွေဟာကိုကိုယ်တိုင်ကအနုမြူဟိုနေရှိမှနည်းနည်းသူများကလေးစားမယ်ခံချားမယ်လို့တွက်ပုံရတယ်။ပြည်သူလူထုပေါ်မှာတကယ်စေနာရှိရင်ဒီပြန်ပြေမဲစွမ်းအင်တွေဘက်ကပဲကောင်းကောင်းမွန်မွန်
ဒီဟာတွေနဲ့ပေးလို့ရတာပဲလေနော်အဲ့ဒီဟာကိုမလုပ်ဖဲနဲ့ဒီဥစ္စာကြီးကအကုန်ကြာလဲများတယ်ဘေးအန္တရာယ်လဲကြီးတယ်အဲအခြေခံအဆောက်အုံလဲတိုင်းပြည်အတွက်ဘာမှလဲချိတာမဟုတ်ဖဲနဲ့ဒါဟိုခြေလှမ်းကျဲလောက်တာဟုတ်တော့ကျမတို့ကတော့သိနားမလဲဘူးကြာဒီလူတွေသူတို့ကိုဂျိုးကလွဲလို့တခြားဘာမှစဉ်းစားပုံမရဘူးဆိုတာပိုရှင်းတာပေါ့ဗျာဒါပါပဲရုရှားနိုင်ငံပိုင်အနုမြူကော်ပိုရေးရှင်းဘက်ကတော့နျူကလ িয়ার စွမ်းရင်နယ်ပယ်မှာရုရှားမြန်မာပူးပေါင်းဆောင်ရွက်မှုအတွေ့အခုစာချုပ်ကအထောက်အကူဖြစ်ပြီးအသေးစားနျူကလ িয়ার ဓာတ်ပေါင်းပိုစီမံကိန်းကိုမြန်မာနိုင်ငံမှာအကောင့်ထည့်ဖို့ဖို့သဘောတူလိုက်ပြီလို့စက်တင်ဘာ6ရက်နေ့ကရုရှားခြေဆိုင်သတင်းမီဒီယာတွေကိုပြောထားပါတယ်မြန်မာနိုင်ငံမှာနျူကလ িয়ার ဓာတ်ပေါင်းပိုတည်ဆောက်ရင်ဒေသတွင်အာဆီယံနိုင်ငံတွေကလည်းစိုးရင်စိမ့်နဲ့မျက်ခြေမပြတ်စောင့်ကြည့်လာလိမ့်မယ်လို့ငြိမ်းချမ်းရေးနဲ့လုံခြုံရေးဆိုင်ရာမြန်မာအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဒေါက်တာမင်းစောဦးကတုံ့တက်ပါတယ်။အာဆီယံနဲ့မတူလို့မျိုးလုပ်တယ်ဆိုတဲ့ဟာမျိုးကိုလည်းအာဆီယံနိုင်ငံတွေကတော့ဒါပေါ့နော်ဒီပေါ်မှာစိုးရင်မှုတွေရှိနိုင်တယ်။စိုးရင်မှုရှိတာကနျူကလ িয়ার လက်နက်တစ်ခုတည်းမဟုတ်ဘူး။ဒီသူ့ရဲ့ safe guarding ပေါ့သူ့ရဲ့လုံခြုံရေးကအရင်အရေးကြီးတယ်။အဲဒီကနေပြီးတော့ဓာတ်ပေါင်းမှုတစ်ခုဖြစ်လို့အဲဒီကဓာတ်ပတ်ထူးကြွာတာလေးပါလေဖြစ်တယ်ဆိုလို့ရှိရင်ဒါကမှပြီးတစ်ခုတည်းမဟုတ်ဘူးလေ regional တစ်ခုလုံးမှာထိခိုက်နေတဲ့ဟာမျိုးဆိုတော့ဒီအစားနဲ့ပတ်သက်ပြီးတော့နိုင်ငံတကာကတော့မျက်စိတောက်ထောက်ကြည့်ပြီးတော့ပေါ့နော်ဝေဖန်တာလေးဆွေးနွေးတာလေးနဲ့ဖြစ်လာနိုင်ပါလေမြန်မာစစ်တပ်ဟာအရင်စစ်အစိုးရအဆက်ဆက်လက်ထက်ကလေးကနျူကလ িয়ার လက်နက်ပိုင်ဆိုင်မှုကြိုးပမ်းလာတာဟာဒီကနေ့အထိပဲလို့လေပြည်ရင်းပြည်ပနိုင်ငံရေးအကဲခတ်တွေကပြောပါတယ်ဆီအာနာရှင်ဟောင်းဗိုလ်ချုပ်ဘူးကြီးတန်းရွှေလက်ထက်မှာနျူကလ িয়ার လက်နက်ပိုင်ဆိုင်မှုမြောက်ကိုရီးယားနဲ့ပူးပေါင်းပြီးစ조사ခဲ့ဘူးတယ်လို့လေအဲ့ဒီကိစ္စတွေကိုအသေးစိတ်သိရှိထားတဲ့စစ်တပ်အရာရှိဗိုလ်မှူးဆိုင်သိန်းဝင်းက2010ပြည့်နှစ်မှာပြည်ရင်းပြည်ပသတင်းမီဒီယာတွေကိုလူသိရှင်ကြားဖွင့်ချခဲ့ဘူးပါတယ်ဗိုလ်မှူးဆိုင်သိန်းဝင်းဟာရုရှားနိုင်ငံမှာအနုမြူစွမ်းအင်ဘာသာရက်ကိုမဟာသိပ္ပံဘွဲ့ရရှိတဲ့အထိလေလာစီဘူးခဲ့သူဖြစ်ပါတယ်။အာနာရှင်တိုင်းကနျူကလ িয়ার ဓာတ်ပေါင်းကိုတိဆောက်ပြီးရင်အနုမြူလက်နဲ့ထုတ်လုပ်ရေးကိုဆက်ပြီးတော့လှုပ်ကြတယ်။အခုလဲစစ်ကောင်းဆောင်ကရုရှားကူညီနဲ့အနုမြူဓာတ်ပေါင်းကိုကတဆင့်အနုမြူလက်နဲ့ပိုင်ဆိုင်ဖို့စတင်လှုပ်ဆောင်လာတာလို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကမှတ်ချက်ပေးပါတယ်။ဒီကြတဲ့ပေါင်းမှုရပြီလို့ရှိရင်အမှုယူလက်နဲ့ထုတ်လို့ရရှိကိုတွားကြတာကြီးပါပဲအဲ့ဒါကအမှပြမမဟုတ်ပါဘူးမြန်အောင်နိုင်ငံလေသူ့ရဲ့စစ်တပ်အာဏာရှင်စနစ်ကိုရရှိမှာအမေရိကန်နဲ့အနောက်တိုင်းဒီမိုကရေစီနိုင်ငံတွေရဲ့ဝင်ရောက်ဆက်ဆံမှုကိုဟန့်တားဖို့အတွက်ဒီရွက်ချက်ထားပြီးတော့ခုအမှုယူစီမံကိန်းဆိုတာကိုအကောင့်ထည့်ပေါ်တာဖြစ်ပါတယ်အဲကြောင့်လေရုရှားလူနိုင်ငံကဗမာပြည်နဲ့အမှုယူလက်နဲ့တိဆောက်ဖို့အတွက်ကိုကြီးပြင်းမဲ့ပါများဆိုရနော်ဒီစားလေးပြောဆိုကြစာချုပ်ချုပ်ကြတာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့2016မှာနျူကလ িয়ার လက်နက်စမ်းသပ်ဖောက်ခွဲမှုအလုံးစုံတားဆီးပိတ်ပင်ရေးစာချုပ်နဲ့2018မှာနျူကလ িয়ার လက်နက်ပိတ်ပင်တားဆီးရေးစာချုပ်တွေကိုပါဝင်လက်မှတ်ရေးထိုးထားပါတယ်စစ်ကောင်စီကတော့နျူကလ িয়ার စွမ်းအင်ကိုလျှက်စစ်တအားထုတ်လုပ်ရေးသိပ္ပံတုတေသနစေဝါထုတ်လုပ်ရင်းနဲ့စက်မှုလုပ်ငန်းတွေအတွက်အကျိုးရှိရှိအသုံးချသွားမယ်လို့သဘောတူလက်မှတ်ရေးထိုးခဲ့တဲ့စက်တင်ဘာ6ရက်ညမှာပဲသတင်းထုတ်ပြန်ပါတယ်။အခုလိုအချိန်မျိုးမှာနုမြူစက်ယုံတိဆောက်မဲ့စစ်ကောင်စီရဲ့လုပ်ရက်ဟာလူထုကိုအကြောက်တရားနဲ့အုပ်ချုပ်နိုင်မှုအတွေ့အနုမြူလက်နဲ့ပိုင်ဆိုင်ရေးကိုတဖြည်းဖြည်းချင်းစပြီးတော့စ조사လာတာထင်ရှားတယ်လို့ CDM ဘူကြီးကောင်းသူဝင်းက RFA ကိုပြောပါတယ်။ဒီနုကလ িয়ার လက်နက်ထုတ်ရင်ထုတ်မဲ့အနေအထားမျိုးလေးကိုအဲဒီရပြောလမ်းကြောင်းသွားတာတော့ဒါငနေချင်းစီတော့ပေါ်လာတာပေါ့ဗျာဒီနောက်ပြီးတော့ဒီလက်နက်ကိုဒီကက်စစ်လုံးနဲ့လိုအပ်သူဟိုအရင်လိုအပ်သူပေါ့နော်နိုင်ငံသားကဟိုပညာရှင်နေနေပေါ့နောက်ပြီးတော့ဘီတွင်းကပညာတင်ပေးထားတယ်ပေါ့နော်ဒါဟိုဒီနျူကလ িয়ার နဲ့တက်ဆိုင်နဲ့ရုရှားမှာလည်းပညာတင်နေအဖွဲ့လေးရှိတယ်ဒီဘီတွင်းမှာဆိုရဒီကြောင်းပေးထားတာတွေပါတယ်ရှိတယ်ပေါ့စစ်တပ်ထဲမှာအဲ့လိုမျိုးအဖွဲ့တွေနဲ့တော့တောင်းရသွားဖို့လမ်းကြောင်းကြီးရတော့ဒါငနေချင်းစီတော့ပေါ်လာတာပေါ့ဟုတ်ကဲ့သူ့အနေနဲ့အနာကိုပို့ပြီးတော့ပေါ့နော်ဒါဒီထုတ်ကင်ထားပြီးတော့အကြောက်တရားနဲ့မှပို့ပြီးတော့သူ့မှာပါရှိတယ်ညာရှိတယ်ဆိုပြီးတော့အဲအဲ့လိုမျိုးပို့ပြီးတော့လှုပ်ချင်တဲ့အနေထားတော့ရှိမယ်။အရင်စစ်အစိုးရအဆက်ဆက်စ조사လာခဲ့တဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်မှုအိမ်မက်ကိုလက်ရှိစစ်ကောင်စီကဆက်လက်အကောင့်ထည့်ဖော်နေတာလို့လည်းသူကဆိုပါတယ်။စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့တင်းနေကမဟာဗျူဟာလေးလာရေးအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကတော့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ရဲ့ထိန်းချုပ်မှုအောက်ကနေသာမြန်မာနိုင်ငံကသွားမယ်ဆိုရင်နျူကလ িয়ার လက်နက်အတွက်စိုးရိမ်နေစရာဘာမှမလိုဘူးလို့ RFA ကိုပြောပါတယ်
တော့ဒီလည်းလည်းဆိုတော့စိတ်ကြဆန်းကြတာတော့ဒီတွေကအများကြီးပါပဲဒါပေမဲ့တကယ်တမ်းဟိုကြောက်လန့်နေတဲ့ဆိုတဲ့နိုင်ငံကိုလည်းဒီလည်းလည်းမလောက်အောင်လို့ဆိုတော့ဒီဘိုင်းကူညီပေးရတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်နိုင်ငံရဲ့လူ့အခွင့်အရေးစီးပွားတဲ့ဒီဘက်နေဆက်စစ်တာကိုအပြုအကျမယ်ဆိုရင်ဒီမီဒီယာတပေါင်းကိုစောက်တယ်ဆိုကျွန်တော်တို့ကဘာမှဒီခက်ခဲပေးတာမဟုတ်ဘူးအများသူကကြောက်နေကြလဲကျွန်တော်ဒီလည်းလည်းဖြစ်နိုင်တော့ဆက်ပေးရတာလေနိုင်ငံတကာမြင့်ဆွေးအေဂျင်စီအထူးထူအောက်ကနေဒီမီဒီယာဒီတုံ့ပြန်ရအောင်ဆောင်အချင်းချင်းကိုရ6တင်ပို့နေတယ်ကျွန်တော်တို့ကဘာမှအခြေခံရှိအောင်လို့ဖြည့်ရှင်းစရာအများကြီးရှိရတဲ့ကြောင့်ဒီလိုဆိုရင်ဒီကကျွန်တော်တို့ဖြတ်ကျစရာအကြောင်းတော့မရှိဘူးဗိုလ်ချုပ်ငွေကြီးမင်းအောင်လိုင်ဟာအာနာတိန်းထားတဲ့19လအတွင်းရုရှားနိုင်ငံကို3ချိန်တွားရောက်ခဲ့ပြီးပြီးခဲ့တဲ့ဇူလိုင်လအတွင်းတွားရောက်ခဲ့တဲ့ဒုတိယအချိန်ခီးစဉ်မှာကလေးကရုရှားနိုင်ငံအနုမြူကော်ပိုရေးရှင်းကိုတွားရောက်လည်ပတ်ခဲ့တယ်လို့တာဝန်ရှိသူတွေနဲ့တွေ့ဆုံပြီးဒီကိစ္စကိုဆွေးနွေးခဲ့တာဖြစ်ပါတယ်တရုတ်နိုင်ငံအခြေဆိုင်နိုင်ငံရေးလေလာသုံးသပ်သူဒေါက်တာလှကျော်စောကတော့အခုလိုတိုင်းပြည်စီးပွားရေးနှိမ့်ချယိုယွင့်နေချိန်မှာရိုးရိုးသားသားလျှက်စစ်တပ်အားထုတ်လို့မင်းဆိုရင်ပြည်တွင်းကဈေးချိုချိုနဲ့ရနိုင်မဲ့တဘာဝရင်းမြစ်တွေကိုသာတုံးဆွဲတင်တယ်လို့ထောက်ပြဝေဖန်ပါတယ်ဒီလိုအချိန်မျိုးမှာကုန်ကျစရိတ်အမတန်များပြီးအန္တရာယ်ကြီးတဲ့နျူကလ িয়ার ဓာတ်ပေါင်းကိုတိစောက်ဖို့ဆုံးဖြတ်တာဟာပြည်သူမျက်နှာကိုမကြည့်ပဲစစ်ကောင်စီအနေနဲ့ကိုကျိုးတာကြီးတဲ့လှုပ်ရက်ဖြစ်တယ်လို့ဒေါက်တာလှကျော်စောကဝေဖန်ပါတယ်။အနောက်နိုင်ငံနေနဲ့တိတ်ပြီးအဆင်မပြေတဲ့နိုင်ငံတွေဟာကိုကိုရိုင်းကအနှမြူဟိုနေရှိမှနည်းနည်းသူများလေးစားမယ်ခံညားမယ်လို့တွက်ပုံရတယ်။ပြည်သူလူထုပေါ်မှာတကယ်စေနာရှိရင်ဒီပြန်ပြေမဲဆွမ်းအင်တွေဘက်ကပဲကောင်းကောင်းမွန်မွန်ဒီဟာတွေနဲ့ပေးလို့ရတာပဲလေနော်အဲ့ဒီဟာကိုမလုပ်ဖဲနဲ့ဒီဥစ္စာကြီးကအကုန်ကြာလဲများတယ်ဘေးအန္တရာယ်လဲကြီးတယ်အခြေခံအဆောက်အုံလဲတိုင်းပြည်အတွက်ဘာမှလဲချိတာမဟုတ်ဖဲနဲ့ဒါဟိုခြေလှမ်းကျဲလောက်တာဦးတော့ကျမတို့ကတော့သိနာမလဲဦးကြာဒီလူတွေသူတို့ကိုဂျိုးကလွဲလို့တခြားဘာမှစဉ်းစားပုံမရဘူးဆိုတာပိုရှင်းတာပေါ့ဗျာဒါပါပဲရုရှားနိုင်ငံပိုင်အနုမြူကော်ပိုရေးရှင်းဘက်ကတော့နျူကလ িয়ার စွမ်းအင်နယ်ပယ်မှာရုရှားမြန်မာပူးပေါင်းဆောင်ရွက်မှုအတွေ့အခုစာချုပ်ကအထောက်အကူဖြစ်ပြီးအသေးစားနျူကလ িয়ার ဓာတ်ပေါင်းပုံစီမံကိန်းကိုမြန်မာနိုင်ငံမှာအကောင့်ထည့်ဖို့သဘောတူလိုက်ပြီလို့စက်တင်ဘာ6ရက်နေ့ကရုရှားခြေဆိုင်သတင်းမီဒီယာတွေကိုပြောထားပါတယ်မြန်မာနိုင်ငံမှာနျူကလ িয়ার ဓာတ်ပေါင်းပုံတိစောက်ရင်ဒေသတွင်အာဆီယံနိုင်ငံတွေကလည်းစိုးရင်စိမ့်နဲ့မျက်ခြေမပြတ်စောင့်ကြည့်လာလိမ့်မယ်လို့ငင်းချင်းရင်းနဲ့လုံခြုံရေးဆိုင်ရာမြန်မာ Institute ရဲ့အမှုဆောင်ညွှန်ကြားရေးမှူးဒေါက်တာမင်းစောဦးကသုံးသပ်ပါတယ်။အာဆီယံနဲ့မတူလို့မျိုးလုပ်တယ်ဆိုတဲ့ဟာမျိုးလေအာဆီယံနိုင်ငံတွေကတော့ဒါပေါ့နော်ဒီဘောမှာစိုးရင်မှုတွေရှိနိုင်တယ်။စိုးရင်မှုရှိတာကနျူကလ িয়ার လက်နက်တစ်ခုတည်းမဟုတ်ဘူးတဲ့။ဒီသူ့ရဲ့ safe guarding ပေါ့သူ့ရဲ့လုံခြုံရေးကအရင်အရေးကြီးတယ်။အဲ့ဒီကနေပြီးတော့ဓာတ်ပေါင်းမှုတစ်ခုဖြစ်လို့အရိယာဓာတ်ပတ်ကိုကြွာလာလေပါလေဖြစ်တယ်ဆိုလို့ရှိရင်ဒါကဘာမှပြီးတခုတော့မဟုတ်ဘူးလေ regional တခုလုံးမှာထိခိုက်နေတဲ့ဟာမျိုးဆိုတော့ဒီစားနဲ့ပတ်သက်ပြီးတော့နိုင်ငံတကာကတော့မျက်စိတောက်ထောက်ကြည့်ပြီးတော့ပေါ့နော်ဝေဖန်တာလေးဆွေးနွေးတာလေးလည်းဖြစ်လာနိုင်ပါတယ်မြန်မာစစ်တပ်ဟာအရင်စစ်အစိုးရအဆက်ဆက်လက်ထက်ကလေးကနျူကလ িয়ার လက်နက်ပိုင်ဆိုင်မှုကြိုးပမ်းလာတာဟာဒီကနေ့အထိပဲလို့လေပြည်ရင်းပြည်ပနိုင်ငံရေးအကဲခတ်တွေကပြောပါတယ်စီအနာရှင်ဟောင်းဗိုလ်ချုပ်မှုကြီးတန်းရွှေလက်ထက်မှာနျူကလ িয়ার လက်နက်ပိုင်ဆိုင်မှုမြောက်ကိုရီးယားနဲ့ပူးပေါင်းပြီးစ조사ခဲ့မှုတယ်လို့လည်းအဲ့ဒီကိစ္စတွေကိုအသေးစိတ်သိရှိထားတဲ့စစ်တပ်အရာရှိဗိုလ်မှူးဆိုင်သိမ်းဝင်က2010ပြည့်နှစ်မှာပြည်တွင်းပြည်ပသတင်းမီဒီယာတွေကိုလူသိရှင်ကြားဖွင့်ချခဲ့မှုပါလေဗိုလ်မှူးဆိုင်သိမ်းဝင်ဟာရုရှားနိုင်ငံမှာအနုမြူစွမ်းအင်ဘာသာရပ်ကိုမဟာသိပ်ပံပွဲရရှိတဲ့အထိလေ့လာစီးပူးခဲ့သူဖြစ်ပါတယ်အာနာရှင်တိုင်းကနျူကလ িয়ার ဓာတ်ပေါင်းကိုတိစောက်ပြီးရင်အနုမြူလက်နဲ့ထုတ်လုပ်ရေးကိုဆက်ပြီးတော့လုပ်ကြတယ်။အခုလဲစစ်ကောင်းဆောင်ကရုရှားကူညီနဲ့အနုမြူဓာတ်ပေါင်းကိုကတဆင့်အနုမြူလက်နဲ့ပိုင်ဆိုင်ဖို့စတင်လှုပ်ဆောင်လာတာလို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကမှတ်ချက်ပေးပါတယ်။နျူကလ িয়ার ဓာတ်ပေါင်းမှုရပြီလို့ရှိရင်အနုမြူလက်နဲ့ထုတ်လုပ်ရေးစီကိုတွားကြလာကြီးပါပဲ။အဲ့ဒါကအမှားပြမှမဟုတ်ပါဘူး။မြန်အောင်နိုင်ငံလဲသူ့ရဲ့စစ်တပ်အာဏာရှင်စနစ်ကိုဒီရှိမှအမေရိကန်နဲ့နောက်တိုင်းဒီမိုကရေစီနိုင်ငံတွေရဲ့ဝင်ရောက်ရှေ့ဖက်မှုကိုခံတားဖို့အတွက်ရည်ရွယ်ချက်ထားပြီးတော့ခုအနုယူစီမံကိန်းဆိုတာကိုအကောင့်ထည့်ပေါ်တာဖြစ်ပါတယ်။အဲဒါကြောင့်လေရုရှားလူနိုင်ငံကဗမာပြည်နဲ့အနုယူလက်နဲ့တိစောက်ဖို့အတွက်အခုညီပေးမယ်ပါညာဆိုရဲနော်ဒီစားလေးပြောဆိုကြစာချုပ်ချုပ်ကြတာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့2016မှာနျူကလ িয়ার လက်နက်စမ်းသပ်ဖောက်ခွဲမှုအလုံးစုံတာစီပိတ်ပင်ရေးစာချုပ်နဲ့2018မှာ
nuclear lane ne paipin ta si ye sa chauk twe go pa win lat mat ye thu tha ba de sit kaung si ga lo nuclear swain yin go hlet sit da a thauk lo ye taip pan tu de tana sewa thauk lo ye ne sat mu lou ngan twe a twet a chou shi shi a tong cha twa me lo tabaw tu lat mat ye thu ga de september 6 ye nya ma be tadin thauk pyan ma de a khu lo a chein myo ma nu myu sat yo ti saw me sit kaung si ye lou ye ha lu thu go a chauk tia ne o chou nai mu a twet နုမြူလက်နဲ့ပိုင်ဆိုင်ရေးကိုတဖြည်းဖြည်းချင်းစပြီးတော့ကြိုးစားလာတာထင်ရှားတယ်လို့ CDM ဘူကြီးကောင်းသူဝင်းက RFA ကိုပြောပါတယ်။ဒီနျူကလ িয়ার လက်နဲ့ထုတ်ရင်ထုတ်မယ်အနေအထားမျိုးလေးကိုယူရပြီးတော့လမ်းကြောင်းသွားတာတော့ဒါငနေချင်းကြည့်တော့ပေါ်လာတာပေါ့ဗျာ။ဒီနောက်ပြီးတော့ဒီလက်နဲ့ကိုဒီကက်ဆစ်လော်ရင်းနဲ့လိုအပ်သူတို့အရင်လိုအပ်သူပေါ့နော်။နိုင်ငံသားကဟိုပညာရှင်နေနဲ့ပေါ့။နောက်ပြီးတော့ဘီတွင်းကပညာတင်ပေးထားတယ်ပေါ့နော်။ဒါဟိုဒီနျူကလ িয়ার နဲ့တက်ဆိုင်တဲ့ရရှာမှာလည်းဒီညတင်တဲ့အဖွဲ့လေးရှိတယ်ဒီတွင်းမှာဆိုတဲ့ဒီကြောင်းပြီးထားတာတွေပါရှိတယ်ဗောစစ်တပ်ထဲမှာအဲ့လိုမျိုးအဖွဲ့တွေနဲ့တော့တောင်းရတော့ဘူးလမ်းကြောင်းကြီးကတော့ဒါနည်းနည်းချင်းပြီးတော့ပေါ်လာတော့ဟုတ်ကဲ့သူ့အနေနဲ့အနာကိုပို့ပြီးတော့ဗောနော်ဒါဒီထုတ်ကင်ထားပြီးတော့အကြောက်တရားနဲ့မပို့ပြီးတော့သူ့မှာပါရှိတယ်ညာရှိတယ်ဆိုပြီးတော့အဲ့လိုမျိုးပို့ပြီးတော့လှုပ်ချင်တဲ့အနေထားတော့ရှိမယ်အရင်စစ်အစိုးရအဆက်ဆက်စ조사လာခဲ့တဲ့နျူကလ িয়ার လက်နဲ့ပိုင်ဆိုင်ဖို့အိတ်မက်ကိုလက်ရှိစစ်ကောင်စီကဆက်လက်အကောင့်ထဲပို့နေတာလို့လည်းသူကဆိုပါတယ်စစ်တပ်အရာရှိဟောင်းတွေနဲ့စုဖွဲ့ထားတဲ့ဒီနေကမဟာဗျူဟာလေးလာရေးအင်စတီကျူရဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကတော့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ရဲ့ထိန်းချုပ်မှုအောက်ကနေသာမြန်မာနိုင်ငံကသွားမယ်ဆိုရင်နျူကလ িয়ার လက်နက်အတွက်စိုးရိမ်နေစရာဘာမှမလိုဘူးလို့ RFA ကိုပြောပါတယ်။ဟောနျူကလ িয়ার လက်နက်ဆိုတော့စိတ်သက်သာတာတော့ဒီတွေကအများကြီးပါပဲ။ဒါပေမဲ့တကယ်တမ်းဟိုကျောင်းလမ်းရယ်ဆိုတဲ့နိုင်ငံကလည်းလူတွေနဲ့မလုပ်အောင်လို့ဆိုတော့ဒီလိုဝိုင်းကူနေရတာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့နိုင်ငံရဲ့လူဟာချင်းစီသွားတဲ့ဒီကနေ့ဆက်ဖြစ်တာအပြုအကျရမယ်ဆိုရင်ဒီလူတွေတပေါင်းကိုစောက်တယ်ဆိုကျွန်တော်တို့ကဘာမှဒီခက်ခဲပြီးတာမဟုတ်ဘူး။အများကကျောင်းနေကြတယ်ကျွန်တော်လူတွေလည်းဖြစ်နိုင်အောင်ဆက်ပြီးကြရတာလေ။နိုင်ငံတကာအမှုဆွေးနွေးအေဂျင်စီရဲ့ထင်ထင်အောက်ကနေဒီလူတွေဒီတုံ့ပြန်ရတာလောက်ဆောက်တော့အချင်းချင်းကိုရ6တင်ပို့နေတယ်ကျွန်တော်တို့ကဘာမှအခြေအနေရှိတာမဟုတ်ဘူး။ဖြည့်ချင်းစရာအများကြီးရှိရတဲ့ကြောင့်ဒီလိုဆွေးနွေးပြီးကျွန်တော်တို့ဆက်ကစားအကြောင်းတော့မရှိဘူး။ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာအာဏာသိမ်းထားတဲ့19လအတွင်းရုရှားနိုင်ငံကို3ချိန်